မင်္ဂလာပါရှင်ဘုန်းကြီးတော်မူသောသခင်ယေရှုခရစ်တော်၏နာမတော်အားဖြင့်ခွန်အားသင့်နှင့်စင်နှုတ်ကပတ်တော်အစီအစဉ်မှကြိုဆိုပါရရှင်ကျေးဇူးတော်ဖျားသခင်ရဲ့ကြည်တော်ကိုချီးမွမ်းပါတယ်။တစိတ်ခတ်ခြင်းခံရသောဇာဘီလုန်ယောသတ်ဗင်ယာမင်ဆိုတဲ့ကောင်းစဉ်နဲ့ဗျာဒိတ်ကျမ်းအခန်းကြီး9အငယ်10ကိုဆင်ခြင်သွားခြင်းပါတယ်။ဇာဘီလုန်အမျိုးတဲက12,000ယောသတ်အမျိုးတဲက12,000ဗင်ယာမင်အမျိုးတဲက12,000တို့သည်တစိတ်ခတ်ခြင်းကိုခံရကြ၏။ဒီကျမ်းကျက်ထဲမှာတစိတ်ခတ်ခြင်းခံရတဲ့နောက်ဆုံးမျိုးနွယ်စု3ခုဖြစ်တဲ့ဇာဘီလုန်အမျိုးယောသတ်အမျိုးအနွယ်နဲ့ဗိယံမိတ်အမျိုးအနွယ်တို့ကို12,000စီးလို့ဖော်ပြထားပါတယ်။ယာကုပ်ကကဘာဦးကျမ်းအခန်းကြီး49အငယ်73မှာဆိုထားတဲ့အတိုင်းပဲဇာဘူလုန်ဟာပင်လယ်ကမ်းနားမှာနေပြီးတော့မှတင်ပေါ်စိတ်ဖြစ်ပြီးတော့ပင်လယ်ရေချောင်းကုန်သွယ်မှုတွေကနေပြီးတော့မှအကျိုးအမြတ်ရရှိစေမှာဖြစ်ပါတယ်။ဒေးဒန်ကြီးကာလအတွင်းမှာဇာဘူလုန်ဟာမြေထဲပင်လယ်အရှိကမ်းရိုးတန်းတစ်လျှောက်သူ့ရဲ့ဩဇာလွှမ်းမိုးမှုကိုခံရကြမှာဖြစ်တယ်။ယောသတ်ရဲ့ဒါမနာရှိဟာတစိတ်ခတ်ခြင်းခံရတဲ့အမျိုးအနွယ်ထဲမှာစရင်ဝင်ခဲ့ပြီးမယ်လေယာကုပ်ကလက်ရလက်တင်ပြီးတော့မှကောင်းချီးပေးခဲ့တဲ့အေဖရင်ကိုတော့တစိတ်ခတ်တဲ့နာမည်စရင်ထဲမှာပါတာမတွေ့ရပါဘူးအေဖရင်အနွယ်ဟာယောသတ်နဲ့ထတ်တူထက်မြတ်ကောင်းချီးပေးထားတဲ့အတွက်ဖြစ်ပါလိမ့်မယ်အဲ့ဒါကြောင့်တောလရအခန်းကြီး1အငယ်32ကနေ33မှာတော့ယောသတ်ကနေဆင်းသက်လာတဲ့အေဖရင်အမျိုးလို့ဖော်ပြထားတာတွေ့ရခြင်းဖြစ်ပါလိမ့်မယ်ကဘောင်ချံအခန်းကြီး49အငယ်22မှာယာကုပ်ကသူ့ရဲ့သားတွေကိုကောင်းချီးပေးတဲ့အခါမှာယောသတ်ကိုရေတွင်းနားမှာတန်တော်ပြိုးပင်းဆိုပြီးတော့မှကောင်းချီးပေးခဲ့တာတွေ့ရပါတယ်။အခက်အလက်တူဟာအုပ်ယိုးပေါ်မှာကျော်သွားတဲ့တန်တဲ့ပြိုးပင်းလို့ဆိုခဲ့ပါတယ်။အေဖရင်ဆိုတာကလည်းအသီးအနှံဆိုတဲ့အတိတ်ပဲရှိနေတော့တန်တဲ့ပြိုးပင်နဲ့အစများစွာတီးတဲ့အသီးအနှံဆိုတာတစ်ဆက်တစ်ဆက်တည်းဖြစ်ပါတယ်။ယာကုပ်ကယောသတ်ကိုချီးမွမ်းခဲ့ပြီးတော့မှဘုရားသခင်ရဲ့ကာကွယ်ပေးမှုနဲ့ကောင်းချီးများပေးမဲ့အကြောင်းကိုပြောဆိုခဲ့ပါတယ်။ယောသတ်ကိုမနာလိုတဲ့ညီအကိုတွေကြားထဲမှာရှင်သန်နိုင်မှုနဲ့အီဂျစ်ပြည်ကိုရောက်တဲ့အခါမှာလည်းပဲထောင်ကနေအီဂျစ်ထီးနှံအထိမြင့်တင်ခံရခြင်းဟာဘုရားသခင်ကသူ့ကိုဘယ်လိုကာကွယ်ထားကြောင်းနဲ့ကောင်းချီးပေးနေကြောင်းကိုကဘာဦးကျမ်းအခန်းကြီး39ကနေအခန်းကြီး50မှာအဲ့ဒီအတော်အတွင်းမှာကျွန်တော်ကြည့်မယ်ဆိုရင်ကျွန်တော်တွေ့ရပါတယ်။ဘုရားသခင်ကယောသတ်အမျိုးအနွယ်ကိုဘေးဒဏ်ကြီးကာလဘေးဒုက္ခတွေမှာလည်းကာကွယ်ပေးပြီးတော့မှကောင်းချီးပေးနေမှာဖြစ်ပါတယ်။နောက်ယာကုပ်ကဗင်ယာမင်ကိုကဘာဦးကျမ်းအခန်းကြီး49အငယ်29မှာလူယူကြိုက်စားတတ်တဲ့တောခွေဖြစ်လိမ့်မယ်လို့ဆိုခဲ့ပါတယ်။ဗင်ယာမင်အမျိုးအနွယ်တွေဟာအောင်မြင်တဲ့စစ်သူရဲတွေဖြစ်ပေမဲ့လည်းရက်ဆက်ကြမ်းကြုတ်တဲ့သူတွေဖြစ်ပါတယ်။ဣတလလူမျိုးတို့ရဲ့ပထမအုပ်ဆုံးဘုရင်ရှောလုဟာယူဒအမျိုးဖြစ်တဲ့ဒါဝိဒ်ကိုတတ်ဖို့အတွက်အချိန်ချင်းကြိုးစားခဲ့တဲ့ဗင်ယာမင်အမျိုးဖြစ်ပါတယ်။ပိရန်ကြီးကာလာဆင်းရဲဒုက္ခများအတွင်းမှာတော့အဲ့ဒီအမျိုးနွယ်နှစ်ခုစလုံးဧဝံဂေလိတရားဟောပြောသူတွေအဖြစ်ဘုရားသခင်ရှိမှာစကားဗြဟ္မာကိုးကွယ်ကြားလိမ့်မှာဖြစ်ပါတယ်။ဆိုတော့ဘုရားသခင်ရွေးကောက်တဲ့သူတွေဘလို့အချင်းအနေမျိုးမှာပဲဖြစ်စေကောင်းကြီးခံရတာပဲဖြစ်ဖြစ်ကောင်းကြီးမခံရတာပဲဖြစ်ဖြစ်ဘုရားသခင်ကဘိုးဘေးတွေအားဖြင့်ပေးခဲ့တဲ့ဂရုတော်တွေကိုဘုရားသခင်ကပဲစောင့်ထိန်အသုံးပြုနေတယ်ဆိုတာကိုနားလည်ရပါတယ်။ကျွန်တော်တို့ယုံကြည်သူတွေကိုလည်းပဲသခင်ယေရှုခရစ်တော်အားဖြင့်ရွေးကောက်ခဲ့ပြီးတော့သခင်ယေရှုခရစ်တော်အားဖြင့်ပေးခဲ့တဲ့ဂရုတော်တွေကိုတည်စီပြီးတော့ဘုရားသခင်ကသူ့ရဲ့ဘုန်းတော်မှာပြန်လဲအသုံးပြုနေမှာဖြစ်တဲ့အတွက်ရှားနာဆင်ခြင်ခဲ့သူအားလုံးအပေါ်မှာဘုရားသခင်အသက်တပံကောင်းချီးပေးပါစေ။အာမင်။ဤခွန်အားသင့်နှုတ်ကပတ်တော်အစီအစဉ်သည်နေ့စဉ်တင်ဆက်သောအစီအစဉ်ဖြစ်သောကြောင့်စောင့်မျှော်၍ဝိညာဉ်ခွန်အားယူပါရန်မြတ်တာပြည့်လို့ဆိုအပ်ပါသည်